Hello, Minglava, Adobe, Photoshop, CC, Natal, Singer, Tema, selection, new selection, load selection, shift selection, load selection, John Radio, no, Lilla, Mapivare. Ma depended along, no, new selection payments and us, or maybe Chinese, two nanny selection payment. Ma, the only selection payment. That's a new selection. Look for a selection update who to like that. Color later who you have a man. They are dead who you will color later who till like a man. Yeah, quick selection to in Bandigo, Sala, Mabana. Hobby, that's the Bandigo selection with Loribana. Then out here, no, the gone selection tab vision as add to selection anyway. Select tab video. Huh? The Dio select payment, select Malada. That's depending on selection one time. Huh? The fact on Salam Hadakama, the fact on being Piauda. By on the road, no, they are to you hold that. No? The fact along was Salam Machine Kajan, Miaro, no? By only Sura, the Goma, the Pama Slap Beta, the Gomo, Roma Lavida Slap Beta Kaja, assume you. As you know, a same Beta Kama, selection later, maybe I don't be one. My D selection who sip low man selection. Nama sip selections Rashina. Emma Name Beman you Shani other new corner. I shani ma red apples with on the pen. Red apple. Red apples with all selection. Tilan, low line. Malana sip selection. That's a selection. No, handy life. Selection shift to cool load life. There you go. Selection Chowman. Green apple selection timid. Good selection to Lena. Selection Chilai. Then the apple Leo selection low man. Machine, low selection. Low selection, red apple selection, new selection, selection, the selection, 10 July. That's when they are to imagine all the new selection, on Royal. You open selection, Timothy, they are to that selection, Tilomia. Low selection and Jaro selection, Tiloya. I don't know how they don't have another layer to Julian and to Peter, the only time of Julian. Now they have any other don't they answer, so Yavado. No, the Tiacle or the money, you lie, eh? They'll do all about him be like that. The day ago, the Pama Matasio, the day ago, the Pama teaching us. No, you are Balobiam, no? Add transform. Transform, play horizontal expression. Play horizontal, add linear or yard. You do all layer who have woman, do Alma, create new layers or any other switch alignment. Add transform, play horizontal. Can play like that. Can play my do all, I'll go design. Doesn't do money. To money,
ရွက်2ရွက်နဲ့ပန်တီတစ်လုံးဖြစ်လာတယ်ဒါဆိုရင်ဒီဘက်တရွက်ကိုကျွန်တော်တို့ကပုံစံလေးပြောင်းချင်တယ်နော်ပုံစံတစ်ခုပြောင်းချင်တဲ့အခါကျတော့ဒီတရွက်ကို quick selection ဒီ lasso tool လေးနဲ့ကျွန်တော်လှီးထုတ်ပေးရမှာပေါ့နော်sorry ကဲသူကိုအရင်ဆုံးကျွန်တော်တို့ကနေပြီးတော့သူ့ကိုဒါနမူနာပါသူကို control ချင်တဲ့ layer ပေါ်တယ် layer ပေါ်ပြီးတော့ထိရှင်တာဒီတိုင်းဒါမှဒီအယိုးရဲ့အနောက်ကိုထိရှင်တယ်ဆိုရင်ဒီတိုင်းထိရှင်တယ်သူရောဒီတရက်ကိုအောက်ကိုပို့ရှင်တယ်ဒီတရက်ကိုရတော့ပုံစံကပြင်ပြောင်းရှင်တယ်ဒီတရက်ပုံစံကိုဒီဘက်ကိုပြင်ပြောင်းရှင်တဲ့ခါကျတော့ဒီတိုင်းပြောင်းလိုက်လို့ရှိရင်ပြောင်းလို့မရဘူးเนาะကဲဒါဆိုရင်သူ့ကို selection ပြန်မှတ်ရင်မှကျွန်တော်တို့ရယ်သူ့ delete လုပ်လိုက်မယ် delete လုပ်ပြီးမှပြင်ပြီးတော့ဒီတရက်ကိုဒီဘက်ပုံစံမျိုးမှာလာထည့်လို့ရတယ်ကဲသူ့ကို selection ပြန်ထည့်ရှင်နေဆိုရင် selection ပြန်မှတ်နေရမှာပေါ့เนาะအဲ့လိုမျိုးမဟုတ်ဘဲနဲ့သူ့ကို selection လုပ်ကြရ save selection လုပ်ထားခဲ့မယ်ဆိုရင်လုပ်ကြရမလို့တော့ဘောနော်ဒီမှာဆိုရင် selection ထည့်ထားတဲ့အခါဒီဘက်မှာတရက်တစ်ခုဒီဘက်မှာတရက်တစ်ခုအဲ့ဒါကို selection ထည့်ထားတဲ့အခါကျတော့အဲ့ selection ကို save လုပ်ထားလို့ရှိရင်ပြန်ယူသုံးလို့ရတယ်ပေါ့နော် leaf l e a f leaf တရွက်ဆိုပြီးတော့နာမည်ပေးခဲ့မယ် apple leaf ဆိုတော့apple leaf နော်ဒီပန်တီရဲ့တရွက်ဆိုပြီးတော့နာမည်ပေးခဲ့မယ်ပြီးရင် okay နဲ့လိုက်မယ်နော် okay ဆိုပြီးတော့နာမည်ပေးလိုက်ပါမယ်ပြတာဆိုရင်တော့သူ selection ကမှတ်တော့ပြီပေါ့နော်သူ့ကို duplicate layer ပေါ်လို့ရတယ်ဒီမဟုတ် delete လုပ်လိုက်လို့ရတယ်ပေါ့နော် edit ကနေပြီးတော့သူ့ကိုတော့ layer ပေါ်မယ်ဆိုတော့ layer new layer ပြီးရ copy ဒါဆိုရင်တရွက်အသစ်တရွက်ရတော့ပြီပေါ့နော်သူ့ကို backly ထောက်တယ် play horizontal ဆိုပြီးတော့ပေးလိုက်တော့ဒီဘက်မှာထိနေတယ်ကဲဒီလိုပုံစံမျိုးထိရှင်တယ်ဒီလိုပုံစံမျိုးထိရှင်တယ်ဆိုရင်ဒီတရက်ကိုကျွန်တော်တို့ကဖြတ်ထုတ်ပလိုက်သူ့ကိုမျက်လုံးမှိတ်လိုက်တော့လေသူကအယိုးတန်ကပါတော့တယ်နော်တရွက်ကပါတော့တယ်ဒါဆိုရင်ဒီတရက်ကိုကျွန်တော်တို့တွေ selection ပြန်ခေါ်မယ်နော် select ကနေပြီးတော့ load selection ဆိုပြီးတော့ပြင်ယူမယ်အဲ့မှာနာမည်ပေးထားတာရှိတယ်apple leaf ဆိုပြီးတော့နာမည်ပေးထားတယ်နော်ဒီကို new selection လေဒီကတခြားနေရာမှာ selection မရှိဘူးဆိုတော့သူက new selection နဲ့ပဲထားလို့ရတာပေါ့နော် okay ပြီလားနောက် new selection ပြင်ယူပြီးတော့edit ကနေပြီးတော့ clear လုပ်လိုက်လို့ရှိရင်အဲ့ဒီတရားပျောက်တော့တယ်ပြီးတော့ select လုပ်လိုက်တယ်ပြီးမှပဲကျွန်တော်ဒီတရားလေးကိုဒီမှာလာပေါင်းလိုက်ဒီတရားလေးကိုလာပေါင်းလိုက်တယ်အဲ့တရားနဲ့ဒီကတီယိုနဲ့နေပြီးတော့ထပ်ပေါင်းဆိုရှင်တာပုံစံတစ်မျိုးပြောင်းလိုက်တဲ့ပုံစံမျိုးပေါ့နော်ကဲဒီလိုပုံစံမျိုးဒါဆိုရင်တရားနည်းနဲ့ပန်တီတစ်လုံးကိုရလို့မှဖြစ်ပါတယ်အဓိကကျွန်တော်တို့က selection အကြောင်းကိုပြောပြတာပါဥပမာ new selection အသစ်ပေးတယ်နောက်ပြီးတော့
low selection ဆိုတာ selection ထည့်တယ် shift selection ဆိုတာ selection ပေါင်းတယ် new shift low selection အကြောင်းလေးတွေပေါ့နော်ကြက်ဒီသိရတဲ့ဒီကောင်လေးကိုပေါင်းချင်တယ်ဆိုတော့ဒီတိုင်းပေါင်းလိုက်လို့ရတယ်ပေါ့နော်ကဲအဲ့ဒီမှာဒီဘက်ကို apply လုပ်မယ်ဒီဘက်ကို select ပေးမယ်ကြက်တာဆိုရင်ဒီကောင်ကို selection တစ်ခုထည့်လိုက်တယ်ပြီးရင်ဒီဘက်မှာဒီဘက်ပန်းသီးကိုလည်း selection ထည့်ချင်တယ်ဆိုရင်တော့ဒီပန်းသီးလေးအောင်လာမယ်နောက်ပြီးတော့ဒီမှာ selection ထည့်တဲ့အခါကျတော့ selection ကဝင်မတော့ဘဲနဲ့ဒီဘက်က selection ကပျောက်သွားတာကိုတွေ့ရမယ်အဲ့ခါကျရင် selection လေးတွေ shift လုပ်ထားတဲ့အခါကျတော့ select ကနေပြီးတော့ low selection ဒီနေရာမှာ apple လေး red apple ဆိုတာနာမည်ပေးထားတာရှိတာပေါ့နော်ဒီ red apple selection ဆိုရင်ကြည့်တာဆိုရင် selection တစ်ခုကိုကျွန်တော်တို့ဝင်ဖို့အတွက်ခုနက green apple selection ကိုလည်းကျွန်တော်တို့ selection ပေးထားတယ်ဆိုရပါတော့ဒီဘက်ကိုလည်း selection ပေးထားမယ်ဒီဘက်ကိုလည်း selection ပေးထားမယ် red apple ကိုလည်း selection ဖြည့်ရှင်တယ်ဆိုရင် low selection အဲ့မှာ new selection ဆိုရင်ဒီခုနကနော်ဒီကောင်ပဲထပ်ဝင်တော့မယ်ဒီကောင်ပျောက်တော့မယ် add to selection ကိုရွေးပေးမှတာရင်ဒီကောင်မှာလည်း selection ဖြစ်မယ်ဒီမှာလည်း selection ဖြစ်မယ် okay ဒါဒါဆိုရင် selection နှစ်ခုလုံးကို selection ဝင်တော့တာပေါ့နော်ကြက်တာဆိုရင်ဒီမှာတရားလေးတွေပါနေပြီတရားလေးတွေပါနေပြီဆိုတော့ဒီမှာဒီတရားတွေကိုကျွန်တော်တို့ပေါင်းစည်းထားခြင်းမရှိတဲ့အတွက်selection အရင်မှတ်ထားတဲ့ selection တိုင်းပဲသူက selection လုပ်ပေးမှာပေါ့နော်ဒီကောင်တွေကို selection လုပ်ပေးမှာမဟုတ်ပါဘူးအကယ်၍ကျွန်တော်တို့ကဒီ layer လေးတွေကိုပေါင်းထားမယ်ဆိုရင် match down ဒီကောင်လေး match down နေနဲ့ပေါင်းလိုက်တယ်ဒီကောင်လေး match down နေနဲ့ပေါင်းလိုက်တယ်အဲ့ခါကျရင် selection အသစ်ပြန်မှန်းမယ်ဒီကောင်နော်ဒီကောင်လေး selection တစ်ခု save လုပ်ထားလိုက်ဒီ apple ကိုလည်း selection တစ်ခု save လုပ်ထားလိုက်မယ်select save selection ဒါကိုကြတော့ green apple ဆိုပြီးတော့နာမည်ပေးပါမယ် a p p l apple selection s e l e c t r green apple selection ဆိုပြီးတော့ selection တစ်ခုကို save လုပ်ထားလိုက်မယ်ပြီးရင်ကျွန်တော်တို့ကအနီရောင် apple ကိုလာမယ် selection ထည့်မယ်ကဲဒါဆိုရင်ဒီ red apple ကိုလည်း selection ကဝင်နေပြီပေါ့နော်ကဲဒီဘက်ကို green apple ကိုလည်း selection ထည့်ချင်တဲ့အခါကျတော့ကျွန်တော် green apple ကိုရွေးတယ်နောက်ဒီမှာ selection ကဒီဘက် selection ကပျောက်သွားတယ်နော်ဒီဘက် selection ကိုပေးတဲ့အခါမှာဒီ green apple selection ကပျောက်သွားအဲ့ခါကျရင် green apple ကို select green apple layer ကို select ပေးတယ်ပြီးရင် select low selection ဆိုတာရှိတယ် low selection ဆိုတာ selection ထည့်တာပေါ့နော် green apple selection ကိုရွေးတယ်ရွေးပြီးတော့ add to selection ကိုနှိပ်လိုက်တဲ့အခါမှာကျတော့နှစ်ခုလုံးကို select မှတ်တော့မှဖြစ်ပါတယ်နော်အဲ့လိုမဟုတ်ဘဲနဲ့ select ကနေပြီးတော့ low selection ကနေပြီးတော့ subtract from selection ဆိုရင်ဘာမှပေါ်လာမှာမဟုတ်ဘူးနော်ဒါဒါဆိုရင်လည်းဘာမှမပေါ်ဘူးနောက်ထပ်တစ်ခုက select ကနေပြီးတော့ low selection အဲ့မှာ intersect လို့ရွေးထားတယ်ဆိုရင်လည်းဘာမှပေါ်လာမှာမဟုတ်ဘူးနော်ရှိတဲ့ဟာမှာတစ်ခါတည်းနှုတ်တော့လိမ့်မယ်နော်ဒါဒါဆိုရင်new selection အသေးပေးတယ်နောက်ပြီးတော့ selection ထပ်ပေါက်မယ်ဆိုရင် shift selection နဲ့လုပ်ထားတဲ့ကောင်လေးတွေကိုထပ်ပြီးတော့ကျွန်တော်တို့က red apple ဆိုပြီးတော့နာမည်ပေးပြီးတော့ add to selection okay ကြတာဆိုရင်ဒီမှာရသွားတယ်နော် red apple ကို selection ထည့်တဲ့အခါမှာဒီမှာတရားလေးတွေကပါမျိုးအဲ့ဒါကကျွန်တော်တို့ပြင်ပြီးတော့ပြင် shift လုပ်အောင်ပေါ့နော်ကဲသူ့ကို select deselect လုပ်လိုက်မယ်သူ့ deselect လုပ်လိုက်မယ်ပြီးရင်ဒီဘက်က red apple ကိုပြင်ပြီးတော့ကျွန်တော်တို့တွေပြင်ထည့်ရှင်တယ်အရင်ဆုံးဒီဘက်မှာရှင်းတယ် low selection ထည့်ကဒီဘက်မှာ red apple ဆိုတာရှိတယ် red apple မှာမပါနေဘူးပေါ့နော် apple leaf ဆိုတာကိုရွေးပေးရမယ်ပြီးရ apple leaf က selection ဖြည့်ထားတဲ့ဟာပေါ့နော်
အသစ် selection လုပ်ချင်တယ်ဆိုရင်တော့ shift selection လုပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်select shift selection အဲ့မှာနာမည်ပေးပါမယ်reliable ဆိုပြီးတော့နော်RED red LE rally relief apple ဆိုပြီးတော့နာမည်ပေးမယ်ပြီးရင် okay ဆိုပြီးတော့ဖြည့်လိုက်ဒါကတော့ shift selection လုပ်တာပေါ့နော် shift selection လုပ်လိုက်တယ်အဲ့လိုမျိုးလုပ်ပြီးမှကျွန်တော်တို့ဒီဘက်ကို green apple ကို selection ပေးတယ် green apple selection ပေးပြီးမှ red apple တစ်လုံးလုံးကို selection ထည့်ချင်တယ်ဆိုရင် low selection နဲ့ပြင်ထည့်လိုက်ပါနော်ဒါဆိုရင်တော့ red leaf apple ဆိုပြီးတော့နောက် add to selection ရွေးပြီးတော့ okay ပေးလိုက်ဒါဆိုရင်အခုလုံးက selection ဝင်တော့ရဖြစ်ပါတယ်ကြဒါဆိုရင် new save low selection အကြောင်းလေးတွေကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်